Hello ဝေမေဝင်ပါခင်ဗျာမြန်မာလိုလိုက် share ဒီ channel ကိုကြည့်နေသူပါတယ်ကျွန်တော်တို့တစ်ခါတလေ YouTube ပေါ်မှာဗီဒီယိုတစ်ခုကြည့်ရဆိုပါဆိုအဲကြည့်ရဗီဒီယိုကိုကျွန်တော်တို့ကြားပဲကြားလိုက်ရတော့ဗောနော်အာစာသားနာမည်ကိုကျွန်တော်မသိဘွယ်အဲ့တချင်အဲ့တချင်ကိုကျွန်တော်တို့အရန်ကြိုက်လေဆိုရင်ကျွန်တော်တို့ဘလို့ပြန်ရှာမလဲကျွန်တော်တို့အဲ့ဗီဒီယိုလေးနဲ့အဲ့ဒီလုံးလေးနဲ့ပဲကျွန်တော်တို့ဘလို့ပြန်ရှာမလဲဒီတစ်ခေါက်ကျွန်တော်အဲ့ဒီလုံးကျွန်တော်ပြန်ပြပြတောင်းပါမှာကျွန်တော်ဗီဒီယိုလေးကို Soul YouTube ကိုတောင်းဆွေးကြမှာနော်ခင်ဗျာချိုး channel လေးကိုလည်း subscribe လုပ်တာပုံမေ့ကြပါနဲ့နော် ပေးပါမှာဆိုကျွန်တော်တို့ YouTube ပေါ်ကပေါ့နော်ဗီဒီယိုတခုရဲ့နောက်ခံတခြင်းကိုကျွန်တော်တို့မသိဘူးဆိုပါဆိုပေါ့နော်အဲ့တော့ကိုကျွန်တော်တို့ရှာမှာပေါ့နော်ဗီဒီယိုတခုနဲ့ကျွန်တော်ဆန်းလုပ်ပြပင်မှာ YouTube ရဲ့ကျွန်တော်ဝင်လာပါမယ်ပြီးရင်ကျွန်တော်တို့ဒီဗီဒီယိုလေးတခုရှာလိုက်ပေါ့နော်ဒီဗီဒီယိုလေးကဒါတခြင်းတက်ပြပေါ့နော်ဒါမှမဟုတ်ကျွန်တော်ဒီမှာဆန်းလုပ်ပြကြည့်ပင်ပေါ့နော်ဆန်းလုပ်ပြပင်မှာဗာအဲဒီဗီဒီယိုရဲ့ကျွန်တော်တို့ကနောက်ခံတခြင်းကိုကျွန်တော်မသိဘူးဆိုပါဆိုပေါ့နော်ဒါမှမဟုတ်ဒီအောက်မှာလို့သူကနာမည်တော့ရေးထားပြပါတယ်တခြင်းနာမည်တော့ဒါမှမဟုတ်ကျွန်တော်တို့မသိဘူးဆိုပါဆိုပေါ့နော် โอเคမတိဘ okay, ူးဆိုပါစို့ဒါကိုကျွန်တော်တို न न ့ဘယ်လိုမျိုးအမ်တိရောက်ရှောင်နေပေါ့เนาะကျွန်တော်တို့ဘာမှမတိဘူးပေါ့စာသားရောနာမည်ရောတချင်ရဲ့စာသားနာမည်ကိုကျွန်တော်မတိဘူးဆိုပါစို့အဲ့ခါကျရင်ကျွန်တော်တို့ရှာဖို့အတွက်ဒက်ပလီကေးရှင်းလေးလို့ပါပါအဲ့ဒီပလီကေးရှင်းလေးကိုကျွန်တော်တို့ဒီ Google Chrome မှာဒေါင်းလုပ်ရရတော့ပေါ့เนาะ Chrome မှာဒေါင်းလုပ်ရရတယ်အဲအောက်တော့အောက်မှာလည်းကျွန်တော်လင့်ချထားပေးပေါ့တော့ပေါ့เนาะဒေါင်းနီးကတော့ဒီမှာ Shazam APK လို့ရိုက်ထည့်လိုက်ပေါ့เนาะโอเคအဲ့လိုရိုက်ထည့်ပြီးရင်ကျွန်တော်တို့ဒီမှာ ဒီ app to down website ပေါ့เนาะဒီ website ရဲကျွန်တော်ဝင်လာပါမယ်။အဲ website ဝင်လာပါမယ်။အဲ့ဒီခါမှာကျွန်တော်တို့ဒီမှာ let us partition ဆိုတာရှိတယ်။အဲ့လိုကျွန်တော်နေလာပါနော်။လက်တော့ partition ကိုကျွန်တော်နေမယ်။ပြီးရင်ကျွန်တော်ဒီမှာ download ဆိုတာလေးပေါ်လာပါ ಬಿ ။အဲไอ้ download ဆိုတာလေးကျွန်တော်နေလာပြီဆိုရင်ဒါ download ရရပြီပေါ့နော်။ download ရရပြီ install လုပ်လာပေါ့နော်ဒီ application လေး install လုပ်လာပါ။ဒီ application install လုပ်ပြီးရင်ကျွန်တော်တို့ဖွင့်ကြည့်လာပါပေါ့နော်ဒီ application လေးကိုကျွန်တော်ဖွင့်ကြည့်လာပါမယ်။ ပထမရင်ဒီမှာကျွန်တော်တို့ပြန်ထွက်လာပါမနော်ခဏပြန်ထွက်လာမယ်ပြီးရင်ကျွန်တော်တို့ဒီဖုန်းလေးมาပါတယ်ဒီ Recent Australine ညာလေးရှိတော့ဘောနော်အဲ့ဒါလေးကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော်တို့ခဏ Shazam APK လေးကျွန်တော်ဖိထားလိုက်ပါမနော်အဲ့ဒါလေးကိုဖိထားပြီးတော့ကျွန်တော်အပေါ်ဆုံးမှာကျွန်တော်ဆွဲတင်လိုက်မယ်ဆွဲတင်လာခါမှာဒီလိုလေးပြည့်ออกมาပါအဲ့လိုပြည့်ออกလာတဲ့ခါမှာကျွန်တော်တို့ YouTube ကိုကျွန်တော်နှိပ်လိုက်ပါဘောနော်အဲ့လိုပြီးရေကျွန်တော် YouTube ကိုအောက်မှာတစ်ခုထပ်ဖွင့်လိုက်ပါဘောနော်ပြီးရင်ကျွန်တော်ဒီမှာဒါလေးကိုကျွန်တော်တို့ဖွင့်နှံလိုက်ပါဘောနော်အဲ့ဒီအဝိုင်းလေးကိုနှိပ်လိုက်မယ်ပြီးရင်ကျွန်တော် YouTube မှာကြာကျွန်တော်တို့ listening လုပ်တွေ့တော့ဘောနော်သူ play ထားလိုက်အောင်မနော် youtube အောတချင်ကို play ထားလိုက်မယ် okay အဲ့လို play ထားရင်ဒီမှာရပါပြီဒီမှာ share scan မှာသူကပေါ်လာပါပြီဒီမှာတချင် name နဲ့ name နဲ့ပေါ်လာပါပြီအဲ့ခါကျကျွန်တော်တို့ဒါလေးကိုကျွန်တော်ဆွဲချလိုက်အောင်မနော် okay အဲ့လိုလေးဆွဲချလိုက်မယ်ပြီးရင်ကျွန်တော်တို့ဒီ video ဒီမှာဗောနော်ဒီမှာ name လေးပေါ်လာပြီဗောအဲ့ဒီခါကျကျွန်တော်တို့ဒီမှာ video ဆိုတော့ရှိတယ်ဒီ download လိုက်ပါအဲ့လိုကျွန်တော်နေရမယ်ပြီးရင်ကျွန်တော်တို့ဒီမှာ youtube ဆိုတော့ ပေါ်လိုကိုလေးနေပါတော့အဲ့ဒါလေးကြောနေလိုက်ပါမယ်။အဲ့ဒါဆိုရင်ဒီမှာကျွန်တော်တို့ခုနကကျွန်တော် YouTube ပေါ်ကကျွန်တော်တွေးတဲ့ဗီဒီယိုအတိုင်းပဲပေါ့နော်ကျွန်တော်တချင်းကိုကျွန်တော်ပြန်တွေးတော့ပေါ့နော်ဒီမှာတချင်းကိုကျွန်တော်ပြန်တွေးတော့ပေါ့နော်ဒီမှာဆိုရင်ခုနဗီဒီယိုအတိုင်းပဲကျွန်တော်တချင်းကိုတွေးရပေါ့နော်။ဒါကျွန်တော်တို့ခုနကလုံးဝမတိဘူးပေါ့နော်ကျွန်တော်တို့လုံးဝမတိတဲ့တချင်းကိုကျွန်တော်တို့ဒီမှာပြန်ပြီးရှာတော့ပေါ့နော်ဒါသူရဲ့အတန်ရဲ့အတန်နဲ့ပဲပေါ့နော်ကျွန်တော်တို့အ திக အတန်နဲ့ပဲ तू ကပြန်ရှာပြီတယ် listening လုပ်ပြီးတော့ပေါ့နော်။ application လေးရပေးတာလေးအားလုံးလည်းနင့်တတ်မယ်လို့ထင်ပါတယ်ဒီ application လေးကိုဒါတော့ကျွန်တော်ပထမဏီပေါ့နော်ဒီပထမဏီကကျွန်တော်ဖုံးတစ်လုံးလည်းရှိပေါ့နော်ဒီလိုကျွန်တော်ကဖုံးတစ်လုံးရှိရယ်ပထမဏီတော့ကျွန်တော်တို့ဖြ่นထားလိုက်ပေါ့နော်လေးဆင်းနေလောက်ခိုင်းမှာဒုတိယအလုံးကျတော့သင်းဖြ่นထားလိုက်ပေါ့နော်အဲဒါဆိုလဲတူအလွယ်တကူရှာပေးလို့ရတာပေါ့နော်โอเคကျွန်တော်ဒီ application လေးရဲ့ကျွန်တော်ရေးပါပုံ၃ညလေးကျွန်တော်ပြပြပြီးတော့ရပါဒါဒီဗီဒီယိုလေးကိုအားလုံးသိကြမှာလို့မျှော်လင့်မြင်ပါတယ်ချောဗီဒီယိုလေးကိုစုံနေကြည့်ပြီးတော့အားလုံးကြည့်စုလို့မှာပါခင်ဗျာကျွန်တော် channel လို့လဲ subscribe လုပ်အောင်မြင်ကြပါန